အေယာဝရီအသင်းရဲ့လှုပ်ပွဲသတင်းတွေကိုစုံစမ်းစစ်ဆေးအပြီးမှာလှုပ်ပွဲကစားတာမရှိဘူးလို့စုံစမ်းစစ်ဆေးရေးကော်မရှင်ကဆုံးဖြတ်ချက်ချလိုက်ပါတယ်။ဒီသတင်းကိုတော့ DVB ရဲ့အားကစားသတင်းတောက်လွှမ်းမိုးအောင်ကပေးပို့ထားပါတယ်ရှင်။အေယာရီအသင်းလှုပ်ပွဲကစားတယ်ဆိုတဲ့သတင်းတွေနဲ့ပတ်သက်ပြီးကစားသမားတွေအသင်းတာဝန်ရှိသူတွေနဲ့အေယာရီအသင်းရဲ့ပွဲစဉ်တွေကိုစစ်ဆေးအပြီးမှာတော့လှုပ်ပွဲကစားတာမဟုတ်ဘူးလို့စုံစမ်းစစ်ဆေးရေးကော်မတီကဆုံးဖြတ်ချက်ချလိုက်ပါတယ်။အဲဒီတော့ပထမအဆင့်အနေနဲ့ကျွန်တော်တို့အသက်ဆိုင်ရာအတင်းသားတွေကိုရောတောင်ဝန်ရှိတဲ့လူတွေရောတူးချင်းကိုကျွန်တော်တို့စုံစမ်းစစ်ဆေးပြီးပါပြီ။စုံစမ်းစစ်ဆေးခွင့်ဟုံးနေတဲ့စစ်ဆေးပြီးပါပြီ။စစ်ဆေးပြီးတော့မှကျွန်တော်တို့ integrity comedy ကိုတော့တင်ပြီးတော့မှကျွန်တော် integrity comedy ကတောင်ဝန်ရှိတဲ့လူတွေရဲ့အသက်ဆိုင်ရာကျွန်တော်စီကံတိန်သိမ်းရေးတို့အသက်ဆိုင်ရာကျွန်တော်လူညွန့် comedy ရဲ့ဥက္ကဋ္ဌတွေနဲ့တောင်ဝန်ရှိတဲ့လူတွေထမ်းပြီးပါပြီ။အပွဲလည်းတက်ပြီးလို့ပြောရပြီ။ကျွန်တော်တို့ရဲ့ team ကြီးစားချက်ကိုအသက်ဆိုင်ရာဘလုံးမြန်မာနိုင်ငံဘလုံးဥက္ကဋ္ဌကိုကျွန်တော်တင်ပြီးပါရခင်ဗျာ။ဟုတ်ကဲ့။အဲကျွန်တော် comedy အနေနဲ့ကတော့ဒီကောင်ကလှုပ်ပွဲမဟုတ်ဘူးလို့သုံးသပ်ပါတယ်ဗျာ။ဟုတ်ကဲ့ဟောအရာရီအတင်းတာဝန်ရှိသူတို့ကဘောလုံးပွဲတွေကိုလက်ပေးလက်ယူလုပ်ပြီးလုပ်ပွဲကစားဖို့အတွက်ကစားသမားတွေကိုစီယုံလှုံ့ဆော်နေတယ်လို့အရာရီအတင်းထွေထွေမန်နေဂျာကဘောလုံးပွဲချုပ်ကိုတိုင်ကြားထားတာပါဒီတိုင်ကြားမှုကိုဘောလုံးပွဲချုပ်က၅ဦးပါတဲ့စုံစမ်းစစ်ဆေးရေးအဖွဲ့ဖွဲ့စည်းပြီးတော့ဇူလိုင်လ၁ရက်နေ့ကတည်းကစစ်ဆေးမှုတွေပြုလုပ်ခဲ့တာပါအရာရီအတင်းလုပ်ပွဲကိစ္စစုံစမ်းရေးကော်မတီမှာဖွဲ့ဝင်ဖြစ်ပါဝင်ခဲ့တဲ့ဥက္ကမောင်ကျိုင်ကလည်းအခုလိုပြောပါတယ်တွေ့တဲ့ထောက်တာဒီဟာပဲ16ရောက်လုံးကတော့လုပ်ွယ်လည်းမဟုတ်ဘူးကျွန်တော်လည်းကိုရင်သုံးသက်တယ်ကျွန်တော်တို့ရှစ်ကိုသကိုကန်ရှုံးတဲ့ပွဲကိုကျွန်တော်တို့ဗီဒီယိုသစ်ချာကြည့်ကြည့်တဲ့အခါကျတော့ viewer မားတာပဲထုံးတယ်လည်းကမာလည်းမျိုးက viewer ကိုနားမလဲအမှန်လားဟိုအပြင်ကိုချဲထုတ်သွားတယ်အပြင်ကိုပါသွားတယ်အလေကျော်ကြီးပေါက်ထွက်သွားတယ်တကိုကြီးလိုဝင်သွားတယ်ဒါကဟိုနင်းဖြစ်တယ်နောက်တစ်ခါကျွန်တော်တို့ဒီဘက်ကနေပြီးတော့သုံးသက်တာဒီအသင်းလည်းဟိုအထူးသဖြင့် AFC ပွဲမှာဘလူးမပတ်စံလာပြီးမှလည်းမဟုတ်ဘူးဘောမားနဲ့အချီဘလို့ကံကနိုင်တဲ့အသင်းမျိုးနောက်ပြီးတော့ဟိုနဲ့မထင်မကျော်ကြားပြီးတော့တကယ်သူတို့ဒုက္ခပြင်းနေဘောမားမပါဘူးအဲတွေးရှိတဲ့ကလင်းမြန်ရံမြေကနေဖြစ်တယ်ကျန်တာဘာမှမရှိဘူးဘောလုံးသမားတွေကလည်းတန်လျက်ရှိတာတယောက်နဲ့ယောက်တန်လျက်ရှိတာမရှိဘူးသူတို့အဆုံးသားသူတို့သိတယ်သူတို့ညံ့လို့ရုံးတယ်သူတို့ဝန်ခံသူတို့ညံ့လို့ရုံးတယ်တကယ်အသင်းကလူတွေက individual team လိုက်ဘောယူအားရအောင်သူတို့လည်းသာလုပ်ပွဲလုပ်တယ်ဆိုတဲ့အသိပဲဟိုဘက်အသင်းကိုလည်းညံ့တယ်လူလည်းနေရမယ်လုတ်ပွဲဆိုလုတ်ပွဲရဲ့အတိမ်လက်ကိုသူတို့မသိဘဲနဲ့လုတ်ပွဲဆိုတော့သုံးတော့အမှားတယ်လုတ်ပွဲတကယ်လုံးရင်တော့ဘလူးမလက်မခံကျွန်တော်လည်းလက်မခံကျွန်တော်လည်းလာဟိုနဲ့အပြတ်ချင်းနေတာညီမဘောလုံးလောကမှာ1980ဝင်းကျင်ကဆောက်လုပ်ရေးနဲ့ရန်တန်တို့ရဲ့အစစ်မြစ်တန်းပွဲစဉ်မှာလုတ်ပွဲကစားခဲ့လို့ကစားသမားတွေကိုထောင်တန်းချမှတ်ခံခဲ့ရတာရှိခဲ့ပူပါတယ် professionally အဖြစ်ပြောင်းလဲပြီးနောက်ပိုင်း2011ခုနှစ်မှာနေပြည်တော်အသင်းလှုပ်ပွဲကစားတယ်လို့တင်းထွက်ခဲ့ပေမဲ့စုံစမ်းစစ်ဆေးတဲ့အဖွဲ့ပြီးစစ်ဆေးခဲ့တာတော့မရှိခဲ့ပါဘူးကျွန်တော်လွှမ်းမိုးအောင်ပါ